င်္ဂလာပါကျွန်တော်ရဲ့နေဆိုင်ဂျူတိုနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ခုဒီဂျူတိုလေးကတော့ Photoshop မှာကျွန်တော်တို့ကိုပိုင် look တစ်ခုဘယ်လိုမျိုးဖန်တီးရမလဲဆိုတော့လုပ်ပြပေးတော့မှာဖြစ်ပါတယ် look ဆိုတာကဘာလဲဆိုရင်တော့ကျွန်တော်တို့သိထားတဲ့ look at table ဆိုပြီးတော့လည်းအများဖြစ်သိထားကြရတယ်ပေါ့နော်ရေဘူးရအဖြစ်ဓာတ်ပုံပိုင်းဆိုင်ရာတွေဒီ frame ပိုင်းဆိုင်ရာ industry တွေမှာပေါ့နော်ပို့ပြီးတော့အသုံးများကြရတယ်ပေါ့ဒီ look ဆိုတာကလည်းကျွန်တော်တို့ရဲ့ဒီဓာတ်ပုံတွေ video တွေပဲဖြစ်ကျွန်တော်တို့ရဲ့ footage ပေါ်မှာကျွန်တော်တို့ apply လုပ်ပြီးတော့အသုံးပြုတဲ့ preset လို့လည်းပြောလို့ရတယ်ပေါ့နော်ဒီ loop တစ်ခုကိုကျွန်တော်တို့ကဖန်တီးလိုက်ပြီဆိုတာနဲ့နောက်ထပ် video တစ်ပုဒ်ပဲဖြစ်ဓာတ်ပုံပဲဖြစ်ပေါ့နော်ကျွန်တော်တို့အသစ်တစ်ခုဖန်တီးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ color တိုင်းကိုရောင်းချင်းစားမလို့ပဲねမတူညီတဲ့ကျွန်တော်လုပ်ထားတဲ့ loop တွေစတိုင်အမျိုးရှိမယ်ပေါ့နော်အဲ့ loop တွေဆိုရင်ကျွန်တော်တို့အတွက်နောက်တစ်ဖက်မှာပြန်ပြီးတော့လွယ်ကူစွာပေါ့နော်ကျွန်တော်တို့အတွက်အထောက်အကူပြုစေတယ်ဖြစ်ပါတယ်ပေါ့နော်တစ်ခါလောက်ထားရုံနဲ့နောက်ထပ်တစ်ခေါက်ထပ်လုပ်မယ်ဆိုရင်ကျွန်တော်ဒီ loop ကိုပြန်ပြီးတော့အသုံးပြုမယ်ဆိုရင်ကျွန်တော်တို့ရဲ့အလုပ်တွေမှာလည်းလင်းမြန်စေအောင်ပေါ့နော်ကူညီပေးပါတယ်ပေါ့နော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီ Photoshop မှာကိုပိုင် loop တစ်ခုဘယ်လိုမျိုးဖန်တီးရမလဲဆိုတော့လုပ်ပြပေးတော့ဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီဓာတ်ပုံရလာပြီဆိုရင်ပေါ့နော်စပြီးတော့ဒီ effect တွေထည့်မှာဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ color ကြီးချိန်မယ်ပေါ့နော်ကျွန်တော် color ချိန်တဲ့ဘိုင်းမှာကြတော့ကျွန်တော်အသေးစိတ်မပြတော့ဘူးပေါ့နော်ကျွန်တော်ချိန်သွားလိုက်မှာဖြစ်တယ်ပေါ့နော်ပြီးတော့မှပဲဒီ look ကိုဘယ်လိုမျိုးထုတ်လဲဆိုတော့ကျွန်တော်နေလုပ်ပြပေးမှာဖြစ်ပါတယ်โอเคဒါဆိုရင်တော့ဒီရောင်းတော့ကျွန်တော်ကြိုက်ပြီပေါ့နော်ကျွန်တော်ဒီလောက်ထိချိန်သွားလိုက်မယ် effect တွေကိုကျွန်တော်တို့ကပေါင်းရမှာဖြစ်တယ်ပေါ့နော်ကျွန်တော် shift ကိုဖိထားလိုက်မယ်ပြီးရင် folder ပေးလိုက်မှာဖြစ်တယ်ပေါ့နော် folder လုပ်ပြီးဆိုရင်ကျွန်တော်တို့ကဒီ effect ကို loop တစ်ခုအနေနဲ့ထုတ်အောင်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ loop ကို export လုပ်အောင်ဖြစ်ပါတယ်ပေါ့နော်အဲဆိုရင်ကျွန်တော် file ထဲကိုလာမယ်ပြီးတဲ့ခါမှာ export သွားမယ်ပြီးတာနဲ့ကျွန်တော်ဒီမှာပေါ့နော် color block table ဆိုပြီးတော့အဲ့ဒါလေးကိုနှိပ်ပေးမယ်ပြီးတဲ့ခါမှာဒီပေါက်လေးကြာလာမယ်ဆိုကျွန်တော်ဒီမှာ description မှာကျွန်တော်တို့ရဲ့ဒီ loop ကိုနာမည်ပေးလို့ရပါတယ်ပေါ့နော်အဲဆိုကျွန်တော်ဒီ loop ကို cinematic look ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ပြီးတဲ့ခါမှာကျွန်တော် copyright မှာကိုယ့်နာမည်ရေးထည့်လို့ရတယ်ပေါ့နော်ဘယ်သူကဒီ look ကိုဖန်တီးထားတာလဲပေါ့နော်ဒါဆိုရင်ဒီနေရာမှာကျွန်တော် quality မှာတော့ high ပဲပေးထားမယ်64ပဲပေါ့နော်ပြီးတဲ့ခါမှာကျွန်တော်ဒီ format မှာကျွန်တော်တို့က 3DL လည်းယူလို့ရတယ်ကျွန်တော်တို့ဒီ Q လည်းရေးလို့ရတယ် 3DL ဆိုရင်တော့ကျွန်တော်တို့ Photoshop မှာလည်းပြန်သုံးလို့ရတယ်ကျွန်တော်တို့ Q လို့ဆိုလည်းသုံးလို့ရတယ်ပေါ့နော်နောက်ပြီးတော့ဒီ Adobe Premiere ဆိုရင်ကျွန်တော်တို့ဒီ Q နဲ့ပြန်ပြီးတော့သုံးမှာဖြစ်တယ်ပေါ့နော်လောက်ဆိုတော့ကျွန်တော်တို့နှစ်ခုထုတ်လို့ရတယ်ပေါ့နော်အဲဆိုရင်ကျွန်တော် okay ကိုနှိပ်ရုံပဲပေါ့နော်ဒါဆိုရင်ကျွန်တော်ကဘယ်မှာသိမ်းဆဲမလဲပေါ့နော်ကျွန်တော်က desktop မှာသိမ်းဆဲမှာဖြစ်တဲ့အတွက် desktop မှာနှိပ်ပြီးတော့ကျွန်တော်နာမည်ပြန်ပေးရမှာဖြစ်တယ်ပေါ့နော်ခဏတော့ကျွန်တော်ဒီမှာ cinema loop ပေါ့နော်ပြီးတဲ့ခါမှာကျွန်တော် save ကိုနှိပ်လိုက်မယ်ဒါဆိုရင် loop ကစိတ်သွားပြီဖြစ်ပါတယ်ပေါ့နော်ဒီနေရာမှာနှစ်ခုပေါ်လာပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က Adobe Premiere မှာကျွန်တော်ဒီ effect ကိုခဏတော့ Photoshop မှာလုပ်လိုက်တဲ့ effect ကိုကျွန်တော်တို့က Adobe Premiere မှာဘယ်လိုမျိုးလာပြီးတော့ apply ပြန်လုပ်ရမလဲဆိုတော့လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က window မှာ lumetric color ပေါ့နော်ဒါမှမဟုတ်ကျွန်တော် effect တွေမှာဝင်ပြီး lumetric color ကို effect ကိုထည့်လိုက်ပေါ့နော်ကျွန်တော် lumetric color ကိုဒီ window ကနေယူမယ်ဆိုရင်တော့ဒီလို box လေးကြာလာမှာဖြစ်ပါတယ်ဒီထဲမှာဆိုရင်ကျွန်တော်တို့ effect ကို apply လုပ်မယ်ဆိုရင်ကျွန်တော်တို့တစ်ခါတည်း footage မှာလုပ်လို့ရတယ်လို့ကျွန်တော်တို့နောက်တနည်းကတော့ project မှာသွားမယ် new item adjustment layer ခံပြီးတော့ကျွန်တော်တို့ကယူသုံးလို့ရပါတယ်ပေါ့နော် okayဒါကတော့ adjustment layer နဲ့ကျွန်တော်ခံပြီးသုံးမယ်ပြီးတဲ့ခါမှာကျွန်တော်တို့ဘယ်မှာ effect apply ရမယ်ဆိုရင်တော့ဒီ creative ပေါ့နော်အဲ့ဒီမှာ LUT'S ဆိုပြီးတော့ကျွန်တော်တို့တွေ့နေလိမ့်မယ်အဲ့နေရာမှာကျွန်တော် browse ဆိုတဲ့နေရာဝင်မယ်ပြီးတဲ့ခါမှာကျွန်တော်တို့ desktop မှာတွေ့ရမယ်ဒီနေရာမှာเนาะ Q ဆိုတဲ့နေရာလေးကိုကျွန်တော်က select ပေးထားပြီးတော့ကျွန်တော် open လုပ်လိုက်မယ်ဒါဆိုရင်ခဏတော့ကျွန်တော် Photoshop မှာလုပ်ထားတဲ့ဒီ loop ကဆိုရင်ကျွန်တော်တို့ Adobe Premiere မှာလာပြီးတော့ပြန်ပြီးတော့သုံးလို့နီးလဲမဖြစ်ပါတယ်ဗောနော်ဒါဆိုရင်ကျွန်တော်တို့ effect မပါတဲ့ဟာဒါကျွန်တော် Photoshop မှာလုပ်ထားပြီးတဲ့ effect ကိုဒီ Adobe Premiere မှာပေါ့နော်လာပြီးတော့ပြန်သုံးတာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ဒီ tutorial လေးကိုကြည့်နေတတ်မယ်လို့မျိုးလေးပါတယ်ဒါကတော့ကျွန်တော်ဒီကိုပိုင် loop တွေကိုဘယ်လိုမျိုးဖန်တီးရမလဲဘယ်လိုမျိုး export လုပ်ပြီးတော့ဘယ်လိုမျိုးပြန်ပြီးတော့ Adobe Premiere တွေမှာပြန်ပြီးတော့အသုံးပြုရမလဲဆိုတော့လုပ်ပြပေးတော့တာဖြစ်ပါတယ်ပေါ့နော်အားလုံးပဲပေါ့နော်ကိုယ်တိုင်လှုပ်ထားတဲ့ loop တွေဆိုရင်လည်းနောက်တစ်ခါပြန်ပြီးတော့အရောင်လေး color တွေပြန်မချိန်ရအောင်ကျွန်တော်တို့ကတစ်ခါတည်းဒီ loop တွေကိုထားခြင်းအဖြစ်ကိုလှုပ်တဲ့ခါမှာပို့ပြီးတော့လင်းမြန်စေတယ်အရောင်မကိုက်ဘူးဆိုရင်တော့ကျွန်တော်တို့ကပြန်ပြီးတော့ချိန်ပြုတ်လုပ်လို့ရတယ်ပေါ့နော်ကျွန်တော်ဒီ tutorial ကနေပြီးတော့အားလုံးလည်းတစ်ခုခုရသွားလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတစ်တွေလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Nishan tutorial လေးကို subscribe လုပ်သေးတဲ့သူတွေဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်